ဒီစစ်ရေးလေ့ကျင့်မှုကြီးကတော့တကယ့်ကိုရဲချင်းစရာကောင်းလာပါတယ်ဝါဝါတုတ်တုတ်လူတယောက်ဟာလော့စပီကာကိုအားရပါရမုတ်လိုက်ရကနေ၆ကတ်နေတဲ့ကန်ဆုံဦး၆ကြီးတစ်ခုလိုဖြစ်သွားခဲ့ရပါတယ်စစ်သား၃ယောက်စုပေါင်းပြီးအမြောက်ကြီးတစ်တောင်ကိုအားဆိုင်ပတ်ဆိုင်ထည့်ခဲ့ကြရပေမဲ့ဒိုင်းခနဲ့အတန်ကျဲကြီးမြည်သွားပြီးတဲ့နောက်မှာတော့တကယ်စစ်ရေးလေ့ကျင့်မှုကြီးကတရားဝင်စတင်มาတော့တဲ့စစ်သားတစ်ယောက်ဟာအလုံးမြင့်မာတဲ့အရက်ကနေလေထီခုန်ချခဲ့ပေမဲ့လေထီကိုဖျက်လိုက်တဲ့အချိန်မှာတော့သူ့ဆုံးသွားခဲ့ရပါတယ်ဘာလို့လဲဆိုတော့စစ်တပ်ကပတ်စံချွေထားတဲ့အနေနဲ့လေထီအတူကိုတုံးထားလို့ပါပဲစားတောက်တဲ့အချိန်ရောက်တော့ပို့ပြီးတော့တောင်ရေးစရာကောင်းလာပါသေးတယ်ဒါကတော့ခြေလင်းတက်ဖွဲ့ဖြစ်ပြီးသူတို့ရဲ့စားတောက်ပုံကရင်ကျေးတိမ်မွေပြီးစနစ်တကျရှိလာပါတယ်ဒီဇာပွဲကတော့လက်ပစ်ပုံးပစ်တက်ဖွဲ့ရဲ့ဇပွဲဖြစ်ပြီးသူတို့ကတော့အစားအစာတွေကိုပါစက်ထဲတက်တက်ရအောင်အတိအကျပြစ်ထည့်နိုင်ကြပါတယ်တခါဒီဘက်ကတော့အထူးကွန်မန်ဒိုတက်ဖွဲ့တွေဖြစ်ပါတယ်သူတို့ကတော့ကျန်းတန်းတဲ့ပတ်ဝန်းကျင်မှာရှင်းတန်နိုင်စွမ်းရှိစေဖို့အတွက်နေတိုင်းအဆိုးရွားဆုံးအစားအစာတွေကိုပဲစားတောက်ကြရပါတယ်အားလုံးစားတောက်ပြီးတဲ့နောက်မှာတော့တကယ်စစ်တင်တန်းကစတင်ပါပြီးပထမဆုံးဝင်လာတာကတော့မြင်းစည်းစစ်တီတော်အဖွဲ့ဖြစ်ပြီးသူတို့ရဲ့နောက်မှာတော့ခြေလင်းတက်ဖွဲ့တွေလိုက်ပါလာပါတယ်သူတို့ဟာတောင်တွေကိုကြော်မြစ်တွေကိုဖျက်ခဲ့ကြရပေမဲ့မိနစ်ပိုင်းလောက်ကြာမှပဲအကုန်လုံးဖက်ဖက်လန်အောင်မောကန်သွားကြပါတယ်ဒီဘက်ကတော့အထူးခြားဆုံးအဖွဲ့ဖြစ်ပြီးသူတို့ရဲ့ကိုရောင်ဖြောက်တက်ကယုံနိုင်စရာမရှိအောင်ကိုတဘာဝကျလာပါတယ်ငွေကြီးချွေတာဖို့အတွက်စစ်သားတွေဟာစစ်တပ်တွေစားတစ်သားတို့တွေကိုတောင်အသုံးပြုခဲ့ကြပါသေးတယ်ပြန်တမ်းမှုလေ့ကျင့်ရေးအပိုင်းကတော့ပို့ပြီးတော့တောင်ယူကျင်စရာကောင်းပါသေးတယ်သူတို့ဟာကောင်းကင်ရံမှာစစ်တူရင်ကုံတန်းကိုအလွယ်တကူဆွဲပြီးတယောက်နဲ့တယောက်စစ်တူရင်ရွှေကပြန်ပွဲလုပ်နေကြပါတယ်ဒါဟာတကယ်ကိုယူသွတ်စရာပါပဲမကြခင်မှာပဲစစ်ရေးလေ့ကျင့်မှုဟာအပြင်းထန်ဆုံးအဆင့်စစ်သားကအမိန့်ကိုလက်ခံရရှိပြီးအမြောက်တပ်သားစီလက်ဆင့်ကပ်လိုက်ပါတယ်အမြောက်တပ်သားဟာလည်းရရှိလာတဲ့အချက်လက်တွေတိုင်းအမြောက်ရဲ့ဥတီယာကိုအမြန်ဆုံးချိန်ညှိလိုက်ပါတယ်ထို့နောက်မှာတော့ပြင်းထန်လာတဲ့ပောက်ကွဲတန်ကြီးနဲ့တူရန်သူဌာနချုပ်ဟာချက်ချင်းပဲပြတ်ကျသွားခဲ့ရပါတယ်ဒါပေမဲ့လည်းမိခိုးတွေလွှင့်စင်သွားတဲ့အချိန်မှာတော့သူတို့ရဲ့ကိုယ်ပိုင်တက်မှုကြီးဟာအပြက်စီးပုံတွေထဲကနေတရွတ်တိုက်ပြီးတွားကထွက်လာခဲ့ရပါတော့တယ်